这么聪明，爸爸这么这么姑娘啥比毛了？确实呀，这家伙。我的。特别傻了，着毛啊的。俺那啥嘛的。叫妈。可以。美度。美度是。美到度点是点，快点。妹妹是呀妈，妹妹去玩具，是呀妈找打死你。妹妹来第一次，没跟我转的转。Hello, along my mingle, service stama, Juzo Bare. Dauda Sane, medicine chickalido, yeah, Zagabiobo, Nabun Taimune, Chisaya, Zagabiobo, Hamuya Lidio, Janone, Dujila Jame, Alome, Lasco. Huh?妹是呀妈，妹去玩具，是呀妈找打死你。妹来第一次，没跟我转的，转的，俺老转的。找打妹。妹咋来一个？这么聪明吧，啥子？这么姑娘啥比貌的？确实呀，这家伙。我的特别傻了，毛啊的！俺那啥嘛的？叫妈。嗯？追跑了？嗯？追了？嗯？不要过，不要过了呀！我妈妈接个礼，妈姐。我妈妈接个礼。接个礼我们家。接个礼我们妈家家。接个礼呢？咱也当。接个礼我过来。嗯，俺那家嘛的。接个礼，俺妈我接个礼过来。姜饼子呢？你要是弄姜了，等你到被逼来吃了。哈哈哈哈哈！逼来姜。姜呢？姜嘛都来吧。我呢，特别呢，姜呢，姜饼呢，欧记也来逼。哈？欧记。姜都你要是弄姜饼。啊，可能是肥啊，来鱼多的了。Okay, go go. Okay, go go. Okay, go go. Gaji, bale. Gaji, me gaji, gaji. Dele yu mani. Baji na biabi so ya, ja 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 lu da. Ha guigli, che se ya. Dujia, biba. Chi da ma ba ba le. Ha guigli, che se ya. Jau ni ya, ni biya de ka biya de so piya la. Blu so. Ni long ni ya ni.那是那个年代，那是那个年代，哪里个家的？考虑啊，你我需要的。哦，那是那个年代，哪里个家的？那考虑啊，你我需要的。哦，哪里呀？对个，不是你有哈个？你家谁写的情书在路边？要睡觉。得了得了，嗯。还是半夜尿不尿？半夜尿不尿？日出该为了洗，睡起睡起嘛，睡起啦，睡起嘛，睡起啦，哪都发脾气，哪都假。嗯，确实呀，嗯，大嘛大，嗯。半夜尿不尿？日出该为了洗。谁知道我都想不到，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 我都
ဘာလို့ကြောင်းမတက်ချင်တော့လဲသမီးရဲ့ဘာလို့လဲဆိုတော့သမီးရဲ့စားတဲ့ကောင်ရမတားမှုလေပါတီကလေးတော့ငါစားပြီမြန်မာစာအုပ်အင်္ဂလိပ်စာအုပ်တင်ချာအုပ်ကောင်ရပြီးသွားရင်မယောရမကြီးသမီးဆိုပြမယ်ကာဒီခါဝေကားရင်ကာဒီငါအဲ့ဒါလည်းရတယ်ဟုတ်လား A B C D E F G ပြီးတော့တင်းနဲ့တင်းနဲ့ပါနဲ့ကလာသမီးစားတဲ့အပေါ်ရနေပြီဆက်ကြောင့်လို့မဆောင်မတော့ဘူးအဖေမြန်မာအင်္ဂလိပ်သင်ချာရပြီဆိုတော့သမီးမရသေးတဲ့ဘာသာတွေသင်ရမှာပေါ့သမီးကတရုတ်စာမရဘူးမလားတရုတ်စာပါဦးဘယ်လိုစားလို့ရလားလားဒီလိုစားဆိုတာသမီးကြည့်နေကြဦးကောင်းကားတည်းကပြောနေကြစကားလေးလေသမီးရဲ့ဘုံကားလည်းမပြောတဲ့စကားလေးလားဖေးဒါဆိုသမီးသိတယ်လေသမီးလည်းအတင်းကြီးနေပေါ့ဟာဒါလားဆိုသွားကြရအောင်ကွာမမဟိုဒီဆိုတဲ့ရှေးကိုရှေးတိုင်းနဲ့ဖွင့်ပြပြီးငိမ့်ငိမ့်ကျလေးကိုရှေးသွားပြီးအော်တူတူလာတာရှေးကိုရှေးတိုင်းနဲ့ဖွင့်ပြပြီးမမတော်ချိုးရမယ်ပြေခွင့်ရလဲလက်မှာပြေပါ1 2 3 more you are more you may me me lie no so me ဖေဖေလိုက်အုံဒီခွဲစားမယ်ဟာခင်ဗျာဒီကမမိုက်ကင်လာလိုက်မယ်တမီးကိုကြောက်တယ်ခင်ဗျာကိုကြောက်ခါတယ်ဘယ်တော့ပေါ်နေကြောက်တော့မှမဖြစ်ပါဘူးဟိုအတန်လေးနဲ့နောက်ထောင်ကျင်နေမမလို့ပါလေဒီတော့မဟုတ်ဘူးကျတော့ကျပါဦးနံပါတ်ပြောပြီးပါဦးမီတူချစ်ပါရှင့်အမေနဲ့ကြိုးနေတယ်မီတူချစ်ပါရှင့်အာဆောက်လိုက်တာကပြာရှင်ကပြာရှင်ဝတ်တော့တယ်ဒီနေ့ဖောင်းရောအေးကောင်းတယ်အဲ့ဒါကောင်းတယ်ဒီကောင်းအမေပေါ်တော့မယ်လားလုံးလေးကမီလာဘယ်လိုလဲပြန်လို့ပြန်လို့ရအောင်ဘာလေးရလဲချူပြဆိုရွေးရွေးတောင်းလဲဘာလေးရလဲရှိရတယ်ဘုံမလေးရွတ်တယ်ဟာဒီစတင်ပါလေတာတာတူတူတော့ပြောစာကြိုးစားနော်ချုံဆက်ညီမလေးတိလားခဲတဲ့ချုံဆက်ရော့အင်္ဂလိပ်ပုံနဲ့အင်္ဂလိပ်ပုံမပီးတယ်မပီးတယ်ဒီမှာအာမလာရဘူးလားကဲပြလားအဲမမတဲလာလို့ထိုင်နေမမတဲလာပြီးတယ်မပီးတယ်မပီးတယ်ဒီမှာဒီမှာလေလို့ခဲတယ်ဒီမှာခဲတယ်နှစ်ဖာဝေလို့ရရယ်နော်မမယူလဲဝေပြီနော်ခရီးကိုကဲလားမမဝယ်လာပေးဆိုလားညီမလေးစာစူးစားရအောင်နော်နော်ဒီမှာလေစာကြိုးစားရအောင်ကြီးလိုက်ဆရာမဖြစ်ရအောင်ပြုတ်ရှင်မင်းသမီးဖြစ်ရအောင်ဟုတ်ကဲ့ဟုတ်ကဲ့ဒုနာမရတော့မက်ဒီဆင်ချစ်လို့ခေါ်ပါအဲကျွန်တော်ကတော့ဟိုချစ်ဦးလို့ခေါ်ပါဟုတ်အဲဒီကတော့အဖေးလို့ခေါ်ပါတယ်မအေးရတော့သမီးလေးကြောင်းပြော်လာတော့ပြော်ရဲတဲ့အချိန်ခက်မလာဆိုအင်းနေတော့အာထားပါခဲ့အနောက်ပိုင်းဖေးပြန်လာတော့မှဒါဖေးမျိုးတရိယာသွားတာနေမှာတော်တော်လေးကြာသွားတဲ့ခါကျခွဲနေရလည်းမကြောက်ဘူးကြီးအဲကြောင့်အတူကလည်းပြန်ကျင်တော့အပေါ့ဝပြန်ပြေးတဲ့ခါကျတော့ဆရာကလည်း live ခေါ်ရင်းနဲ့ပေါ့ live ခေါ်ရင်းနဲ့အခုလိုဟောပြီးတော့ဆရာကဘာလဲလို့တော့မဟုတ်ပါဘူးတော့ဘို့ तू ကစကားလည်းတက်လည်းတက်ကောသူ့ကိုချစ်လို့ဆိုပြီးတော့ဒီဖုန်းလေးနဲ့သူရိုက်ထားလိုက်တာဆရာတွေကိုလည်းအပြစ်မယူဘူးအဘာမှလည်းကျွန်တော်ဘက်ကမပြောဘူးပေါ့နော်အဲ့လိုကျေတယ်ကျေနေတယ်ပေါ့ကျွန်တော်ဘက်ကဒီကျွန်တော်ကကြောင်းသားအပ်လိုက်တယ်ဆိုရင်ဒါဆရာဆရာမတွေကဒါသူတို့အော်မိသားရဲ့ပူသားသူတို့ကဟိုမှာပြုစုရှောင်းရှောက်ပြရတာလေသူတို့အခုလိုပဲဟိုကြည့်ရှုစောင်းရှောက်ပြလာအောင်ပုံစံကျေးဇူးတင်ဒါလေးကတော့မက်ဒီဆင်ချစ်ကချစ်စရာအမူအရာလေးတွေနဲ့ချစ်စရာစကားပြောပုံဆိုပုံလေးတွေပေါ့နော်အမတန်မှကိုချစ်ဖို့ကောင်းပါတယ်သူ့ရဲ့အယူအဆနဲ့မလိုက်အောင်ကိုမှအဲတရုပ်ဆောင်တက်တာလဲပါပါတယ်စကားပြောဆိုရလဲပဲညံထက်မြက်တာလဲပါပါတယ်ပြောဆိုရလဲတွက်လက်တာလဲပါပါတယ်ဟုတ်ကဲ့မက်ဒီဆင်ချက်တိတိမကအောင်မြင်ပါစေကျန်းမာချမ်းသာပါစေဟုတ်ကဲ့ပါဒီနေ့ဒီလောက်ပါပဲနောက်နေ့မှာရရှင်ဗီဒီယိုတွေနဲ့ရေးစရာဟာတာတွေဆက်လက်ကြည့်ရှုခြင်းနဲ့ဆိုရင်တော့ Seven Star ကို Like Subscribe နဲ့ရတဲ့ညကိုများပြုမြအားလုံးပဲ Like Subscribe နဲ့ပြီးတော့ဘေးနားနူတီခေါင်းလောက်လို့နှိပ်သွားပေးကြကြအောင်ခင်ဗျာအားလုံးပဲရှင်လန်းချမ်းမြေ့နိုင်ကြပါစေကတ်ကြီးသုံးပါမှာကြော်လှွားနိုင်ကြပါစေ